Hello အားလုံးပဲမင်္ဂလာပါပေးသက်တို့ရေကျွန်တော်တို့ Manchester United တင်ရတော့ဒီနေ့ည8နာရီခွဲချိန်မှာဆန်ဒလန်ရဲ့အိမ်ခွင်း Stadium Live မှာ Premier League ပွဲစဉ်38ဖြစ်တော့ရောက်ရှိနေကြတာဖြစ်ပါတယ် Hello မင်္ဂလာပါကျွန်တော်ရဲ့ MB Plus MB ကနေအားလုံးကိုကြိုဆိုပါတယ်ခုကတော့ဆန်ဒလန်နဲ့ Manchester United တင်ရဲ့ပွဲစဉ်ကိုပွဲကြိုအနေနဲ့သုံးသပ်ပေးသွားမှာဖြစ်ပါတယ်ဒီညပွဲစဉ်ရဲ့စိတ်ဝင်စားစရာအကောင်းဆုံးချက်ကတော့ကျွန်တော်တို့ United အသင်းရဲ့ Premier League ပွဲစဉ်23ပွဲဆက်တိုက်ဂိုးသွင်းနိုင်ရတဲ့စံချိန်ပဲဖြစ်ပါတယ်။ဒါကတော့2019ခုနှစ်နောက်ပိုင်းမှာ United ရဲ့အရှေ့ရဆုံး record ဖြစ်လာခဲ့ပြီးတော့တကယ်လို့ဒီနေ့ညမှာတော့ဂိုးသွင်းခဲ့မယ်ဆိုရင်တော့24ပွဲဆိုတဲ့စံချိန်ကိုရရှိသွားမှာပဲဖြစ်ပါတယ်။ဒါအပြင်ကျွန်တော်တို့ရဲ့ Queen's Foundation Bruno Fernandes ရဲ့ဂုဏ်သက်မှုတွေရရှိသွားမလားဆိုတာကိုတော့ညီကောင်စာနဲ့စောင့်မျှော်ကြည့်ရှုရမှာဖြစ်ပါတယ်။ Bruno ရဲ့လက်ရှိခြေစွမ်းနဲ့လက်ရှိ form ရဆိုရင်တော့ပေါ့နော်ကျွန်တော်တို့ရဲ့ခြေရန်ကစားသမားတွေကိုတော့ဂုဏ်သက်မှုတွေကိုတင်မှုခွင့်လန်းတွေကိုတော့ဖန်တီးပေးနေမှာတော့တေးတာပဲတကယ်လို့ကျွန်တော်တို့ရဲ့ရှေ့ရန်ကစားသမားတွေကိုတင်တေးကြခဲ့ရင်တော့ဒီနေ့ညမှာပဲကျွန်တော်တို့ Premier League မှာစံချိန်တင်ထားကြတဲ့ De Bruyne နဲ့ Thierry Henry တို့ရဲ့ဂိုးဖန်တီးမှုစံချိန်တွေကိုတော့ဒီနေ့ညမှာပဲမြည်သွားနိုင်မယ်လို့ကျွန်တော်ကတော့ထင်တယ်ပေါ့နော်လက်ရှိဆန်ဒလန်နဲ့ပြိုင်မဲ့Manchester United ရဲ့ squad ထဲမှာလည်းဘယ်လိုပြန်ပါလာမလဲဆိုတော့ကျွန်တော်တို့ရဲ့ခံစစ်မှုဒီဆန်ဒရိုမာတီနက်ကလည်း traveling squad ထဲမှာပြန်ပါလာနိုင်မှာလို့ဒီနေ့ပွဲမှာတော့ကျွန်တော်ရနောက်တန်းမှာမာတီနက်ကိုပြန်လည်မြင်နိုင်ရခြင်းရှိပါတယ်ပြီးတော့ကွင်းလျာလည်းချွင်းချက်မရှိအကုန်လုံးကောင်းနေရမို့လို့ဒီပါဦးနဲ့ပွဲစဉ်အတိုင်းပဲအိုင်ယာကတော့ထွက်ပေါ်လာနိုင်ပြီးတော့နောက်တန်းမှာတော့Haven နေရာမှာတော့မာတီနက်ပေါ်ထက်လာနိုင်တယ်လို့မြင်ရတယ်ပေါ့နော်သူလည်းတန်ရာကနေပြန်တက်တာနေမို့လို့ပေါ့ဒီနေ့ပွဲမှာပြန်ပါလာနိုင်ရင်တော့တိုက်စစ်တွေခွင့်လန်းနေလဲပို့ပြီးတော့များလာနိုင်တယ်ပေါ့ဆန်ဒလန်ဘက်ကကြည့်ရရင်လည်းသူတို့ဘက်ကတော့သူတို့ရဲ့ထုံးစံအတိုင်းခံစစ်ကိုတိတ်ပိတ်ပြီးတော့ Manchester United ကိုကောင်တာတွေနဲ့တိုက်စစ်ဆင်လာနိုင်တာမလို့ United နောက်တန်းတွေအတွက်တော့ဒီနေ့ပွဲမှာတော့နည်းနည်းလေးတော့အလုပ်တော့များမယ်လို့ထင်တယ်ပေါ့နော်ဆက်လက်ပြီးတော့ဆန်ဒလန်ကတော့နောက်ဆုံး Premier League 3ပွဲသက်တာနိုင်ပွဲပြောင်းနေပြီးတော့ကျွန်တော်တို့ Manchester United တင်ရတော့နောက်ဆုံး3ပွဲသက်တာ Premier League 3ပွဲသက်တာနိုင်ပွဲရရှိထားရဖြစ်ပါတယ်အဲဒီနိုင်ပွဲရရှိတဲ့3ပွဲထဲမှာလည်း Chelsea နဲ့ Liverpool နဲ့ပါနေရကြောင်းမလို့ Manchester United ရဲ့ခြေပန်းကတော့တက်ဘက်ကိုရောက်နေတယ်လို့ပဲပြောရမှာပေါ့နော်တကယ်လို့အဆင့်3မှာတေချာခြင်းနဲ့ဆိုရင်တော့ဒီနေ့ညပွဲကိုဒီကြောင်နဲ့တင်တဲ့ပွဲစဉ်ကိုနိုင်ကန်ဖို့တော့လိုအပ်နေတယ်ပေါ့နော်ပြီးတော့ကျွန်တော်တို့ United တင်ဟာဆန်ဒလန်ရဲ့အိမ်ကွင်း Stadium Live မှာနောက်ဆုံးကစားတဲ့5ချိန်မှာလည်း၄ပွဲနိုင်ပြီးတော့တပွဲရှုံးဆိုတဲ့ရလဒ်ကိုနိုင်ဆိုင်ထားတာကြောင့်မလို့ဒီနေ့ညအဝေးပွဲမှာတွားရောက်မဲ့ပွဲစဉ်မှာတော့ကျွန်တော်ကတော့ဆန်ဒလန်ကို D2 တောင်းမဟုတ်ရင် 1-3 နဲ့နိုင်သွားမယ်လို့ကျွန်တော်ကတော့ထင်မြင်မိပါတယ်။ဆိုရင်နောက်ဆုံးအနေနဲ့ညည7နာရီခွဲမှာရှင်မှန်ကစားမယ်ဆန်ဒလန်နဲ့ Manchester United တို့ရဲ့ပွဲစဉ်မှာတော့ဘယ်လိုရလဒ်တွေထပ်ပေါ်လာနိုင်တယ်လို့ကျွန်တော်တို့တကယ်ချင်းတွေကဘယ်လိုထင်ပါမလဲ။ comment မှာ comment ပေးကြလို့ရပါတယ်။ခုလို United နဲ့ပတ်သက်တဲ့ဗီဒီယိုတွေကိုအမြဲကြည့်ရဖို့အတွက်ကျွန်တော်ရဲ့ MB Plus MMP လေးကို subscribe လေးလုပ်ပေးကြဖို့မမေ့ကြနိုင်အောင်နော်။အားလုံးကိုကျေးဇူးတင်ပါတယ်။